ကျွန်တော်တို့ရဲ့ရှာနေကိုကြေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာမင်းတို့အားကိုးပါလေဆိုတော့ NUV ဆွဲကောင်းဒါတွေရန်ထားပြီးတာနော်ရန်ထားပြီးတာရန်ထားပြီးတာခေါင်းဆောင်ပိုင်းနေ KNU NUG ဆိုတဲ့ခေါင်းဆောင်ပိုင်းမှန်တယ်များအားလုံးကခရစ်ယာန်တွေပဲမူဆလင်တွေပဲကဲမင်းတို့ဒီနေ့ဒီချိန်ထိဘယ်ခရစ်ယာန်ဓမ္မဆရာကိုတတ်ဘူးတယ်လဲဘယ်ချက်ကြောင့်ကိုမင်းတို့မရှုပ်ဘူးတယ်လဲဘယ်ချက်ကြောင့်ကိုမင်းတို့တဲခိုးဘူးတယ်လဲဘယ်ဘလီကိုမင်းတို့ဘယ်ဘလီဆရာကိုမလုပ်ဘူးဆရာကိုတတ်ဘူးတယ်လဲဘယ်ဘလီကိုမင်းတို့မရှုပ်ဘူးတယ်လဲမင်းတို့တွေဒါနဲ့ယဟန်တန်ကောင်တော့တတ်တယ်ဖုံကြောင်တော့မရှုပ်တယ်ဖះကိုကာပါယူပြီးမှမင်းတို့လော့တယ်လက်ခတ်တောင်ဆိုတဲ့နေရာမျိုးဘာသာရေးဆောက်ဦးတို့နေရာမျိုးကိုမင်းတို့တွေယူပြီးမှချက်စီးတယ်ကဲဘာပြောမလဲဘယ်လိုတွေခြေပါအောင်မလဲသိနေတယ်ဗမာအများစုဗုဒ္ဓဘာသာအများစုဘာသာရေးမှိုင်းတိုက်နေဗာသာရေးကိုပြောပြနေမှာပေါ့အမှန်တရားကိုသိဖို့အတွက်ကိုကွက်ကွက်ကူကွက်မြင်အောင်ပြောပြနေခြင်းဖြစ်တယ်အဲဒါအဲ့လိုလဲဖွဲ့စည်းထားတယ် NUG ဟုတ်လားအေးအဲ့လိုအားမြားရေးလို့ပတ်ခါပါတွေပအဖာတွေဘာတွေညာတွေဖွဲ့ထားတယ်နဂါဖွဲ့ထားတဲ့အဖွဲ့လဲသူကသိကြပဲနောက်ဆုံးနဂါတွေသူတို့စကားကိုနားမထောင်အာဒေါ်လာ1000ထောက်ဒေါ်လာဘတ်ဒေါ်လာတန်းထောက်ပတ်ပါတယ်ခုကမထောက်ပတ်တော့မထောက်ပတ်ဘူးပြောမှာပေါ့မထောက်ပတ်နာကြီးထောက်ပတ်ပါတယ်လို့ပြောရမှာလားအာအဲ့တော့ပန်ဆယ်လို့ပြောတော့သူမထောက်ပတ်နဲ့အကြောင်းအဲ့ဒါပြောတော့ဟောနဂါကိုပယ်လိုက်ပြီသူတို့ကပယ်လိုက်ပြီမပူတဲ့နဂါကလည်းအချိန်တိုင်းအလင်းဝင်လာလိုက်ပြီနော်အလေးဝင်လိုက်ခင်မကောင်းလေးလို့သူချိန်နေထွက်လို့ပေါက်လို့လာလို့မရရတဲ့နေသားတကူမျိုးကြောင့်ငါကဘယ်နေဘယ်စီကြောင်းနေမှမတိုက်တော့ဘူးငါကလက်လက်ကရင်မှအေးစေးစေးအဲ့ဒီပခါပါတွေပအဖာတွေလာမယ်လမ်းကပဲငါကစောက်မြုံနေတာအချင်းချင်းပြစ်လိုက်မယ်တတ်မှာမတတ်မှာလည်းမကူနဲ့မပြစ်မှာလည်းမကူနဲ့ငါကလည်းပြန်မချလို့မရဘူးမချရင်သူကတေးမှာမချရင်သူဒီမှာရှိတဲ့ကောင်နဲ့ပြစ်ခံရမှာငါကသေးကိုတေးပေးရမှာနဂါအချိန်မှပြတဲ့စောစောအလင်းငွေမလာသေးဘူးပြောနေနဂါကအချိန်တိုင်းအချင်းချင်းတက်လို့သေပေးရမသေလို့မရနဂါသေပေးရမှာနဂါကအတ္တိတရားရှိလာပြီဆိုရင်လည်းနဂါကိုသူတို့ယုံကြည်မှုမရှိတော့ဘူးဒါကြောင့်ပါပါပကပါတို့ပါအဖာတို့သူတို့အလေယူကြီးရဲ့လက်အောက်ခံခေါင်းဆောင်တွေကိုဇေယတော်လို့ငတုံးကအဇေယတော်လို့လူလယ်လေးပေါ့နော် sorry ငတုံးကအမဟုတ်ဘူးလက်လက်ကောင်တွေကိုငါသားဘယ်နေရွက်ကောင်းနေပါတော့ငါသားအချိန်တိုင်းရင်ဖေမင်းတို့ခေါ်မယ်ငါသားနော်မင်းလာခြင်းနဲ့အမေရိကန်နိုင်ငံကြီးကိုဖေခေါ်မယ်ရရင်ဒေါ်လာမင်းတွေတာဝန်ကြည်အောင်လို့အချင်းချင်းနေမင်းစီရောအချင်းချင်းနေဒီကောင်တွေငါတို့ဒေါ်လာနဲ့ကောင်တွေငါတို့မကောင်းချောင်ပြောတဲ့ကောင်တွေဖွဲပြီးအဲ့ကောင်တွေပြိုက်ရှင်းရေတချို့မှာဖြစ်သွားတာကြီးလိုက်အခုတ်ကူနော်အခုတ်ကူတော့ကတော့ခရိုင်ခုတ်ကံရောခရိုင်ကြောက်ထူမင်းတက်ပဲမှာဖြစ်သွားတဲ့အရာတွေကြီးလိုက်နော်မြေမြေမှာဆင်သွားတယ်လို့ထေထေရှားရှားကြီးတွေဒါဒါလေးအရာအလုံးက NUG ရဲ့လက်ချက်တွေပဲအခုငိုးနေရတယ်ပြည်သူတွေကဘယ်ယုံမှာပြည်သူတွေမယုံတော့ပြည်သူတွေမယုံကြည်ကျွန်တော်တို့ကိုပြည်သူတွေပြစ်မထားပါနဲ့ကျွန်တော်တို့သေတောင်ပြည်သူကမင်းတို့ကိုပြစ်လဲဟုတ်လားပြန်မကြည့်တော့ဘူးမင်းတို့ကြောင့်အလူလဲခံရပြီလေဟုတ်လားပုံသေးတော့နေတက်တယ်နော်မင်းတို့ကြောင့်ဒါရားတွေမင်းတို့မိုင်းခွဲတယ်စစ်ကြောင်းကအဲ့ဒါရားတွေကိုပြည်သူတွေကအဲ့ဒါရားတွေကိုအမြဲတမ်းဖြတ်သွားလားဖြတ်လာနေရတယ်အဲ့ဒါရားတွေရှိလို့ပြည်သူတွေရဲ့ဆံဝယ်ရမယ်စီဝယ်မျိုးပေါ်တက်ပြီးအကုန်လုံးဝယ်ရမယ်အခုသွားလို့လာလို့မရတော့ကုံသိန်းတော်နေရကြီးတယ်ကွာကုံသိန်းတော်နေရတက်တယ်ကွာမင်းတို့ကလမ်းနေမှာတက်ပြီးနေလဲလာတော့ဟုတ်လားအနေသာကြီးလေအနေသာကြီးပေါ့ကုံသိန်းတော်လည်းတော့ဟုတ်လားအဲ့တော့ပြည်သူကမင်းတို့ကိုချီချက်ကိုရွယ်သွားပြီကွာရနော်ပြည်ရဲတွေကျမ်းဖက်တွေထောက်ဖို့တွေထောက်ဖို့တွေလည်းသူတို့ကိုငကွားလို့လိန်စားလို့မရနေရွယ်မကြိုက်တော့အစင်မပြေတော့ဘူးအဲရှိတာလေးတော့ငါတို့ကုံွားလိုက်မယ်အေးရတာလေးစူဆောင်းထားတာလေးနဲ့ငါတို့တွေအပြောင်းမရှိအကြောင်းရှာပဲပြဒနာပြည့်အာကျွန်တော်တို့ပြည်ပြည့်အချင်းချင်းကျွန်တော်တို့အချင်းချင်းဘောမိုင်းနေဘောမီတတ်ပါလေလုတ်ပါလေအဲ့တော့ကျွန်တော်တော်လိုင်းရင်ကြီးကိုစိတ်ကုန်လို့ကျွန်တော်တော်လိုင်းရင်ကြီးကိုမလုတ်တော့ပါဘူးအရင်ကလည်းပြောလို့မဆုံးနဲ့ဟုတ်လားပြောဟုတ်လားလမ်းခွဲရတော့မယ်ဆိုတဲ့ချင်းနဲ့အရင်ကလည်းနောက်ဆုတ်သွားတယ်ပန်ဆယ်တော်လည်းဒီတိုက်မလေနဲ့လှုပ်စားပြောင်းဆိုပန်ဆယ်တော်လည်းတုံးမကုံစားမကုံနဲ့အနေထားတစ်ခုနဲ့တော့သိစစ်သွားလိုက်မယ်ရ
ချေချေချင်းတန်နေရနော်အေးအဲ့ဒါနဲ့ပတ်တယ်ဘယ်သူခုချုပ်ပေါ်မှလေးနေနော်ဖားလိုက်ပါနော်တချို့ပြပါဟာနဲ့ဟိုဘက်ကရပြည့်နေရရှိသေးရနော်ရပြည့်နေတာရှိသေးရဟိုတလောကဦးမင်းဆွေလားငါမင်းဆွေလားဘာမင်းဆွေလားတော့မတူဘူးဗျအမျိုးသားရောဟိုသောဘသူကလေမျိုးအမျိုးသားရေးသမားရေးနဲ့ပေါ့ပြီးမှတူကိုဘာလို့ခုညာလို့ခုကြံနေတဲ့ ဒီတကားသောဘသူတို့တကားတရိုးသောတို့တကားမောင်ဆိုးတို့နော်တော်တော်များများပါသူတို့ကိုယ်ကမြူသားရေးသမားလို့သူတို့ကလည်းမပြောဘူးသူတို့ကရှင်းတဲ့တိုင်းပြည်နဲ့လူမျိုးပါတိုင်းပြည်တဲ့ကိုသူတို့လေဒီတရားတွေသူတို့လက်ရှိတဲ့ပြပကောင်တစ်ဖိုက်လုံနေရပဲသူတို့ကိုယ်ကမြူသားရေးသမားပါလို့သူတို့မပြောခဲ့ဘူးအဲ့ဒါကိုတရိုးဟိုဟာကငါမင်းဆွေရဒါသူတို့နဲ့ပေါင်းပြီးရမြူသားရေးသမားတွေကသူ့လောက်ကြတယ်သူ့တက်ဖြတ်တယ်
ရတယ်ဒီဘိုးတော်ကလည်းဓမ္မနော်ဘာဖြစ်လို့ဒီဘိုးတော်အမျိုးသားဓမ္မတွေကသူ့ဆိုလို့ပြောတာခင်ဗျားတို့တရားပြုတ်လိုက်တဲ့တရားကြည့်တယ်မတင်ကားလို့ဟိုနောင်တော်လေးမြို့သားဓမ္မတော်မှာစီရင်စီစဲဆိုပြီးချလိုက်သေးတာသူကသူမတက်တဲ့သူသူမမကြည့်တော့သူ့လောက်ကအဖြစ်တက်တဲ့ပဲအဲဒီကဦးမင်းဆိုရတဲ့နဂေါ်ကတော့ကျွန်တော်တော်တော်လေးအထေကြီးခဲ့တယ်နဂေါ်ကတော့တော်တော်လေးစားခဲ့တယ်နောက်ဆုံးမလေးစားမစေးစားသူလည်းကိုယ်ကြီးညိုမှလည်းမဟုတ်ဘူးကြီးညိုစရာလည်းသူလည်းတကွဲမှမရှိလို့ထင်ပါပဲဘာဖြစ်လို့လဲတွဲကြည့်လေသူလုတ်တယ်များခင်ဗျားတို့ဘယ်ဘာမဆိုင်ညာမဆိုင်တော့ကိုယ်သောဘသူပြောမယ်ဟောတော့အမျိုးသားရေးသမားဆိုပြီးစော်ရတာအမျိုးသားရေးသမားတွေကသူ့လောက်ကြံနေလို့ ਨੇ ဒီကလည်းဒီတိုင်းလာအောင်မှာသူလာအောင်မှာအမျိုးသားရေးသမားချင်းချင်းဖြစ်ဖို့ခုနိပိတ်တွေလိုလေနိပိတ်တွေချင်းချင်းတွေခွင့်နေကြတယ်အချင်းချင်းတွေကြိုက်နေကြတယ်တို့အမျိုးသားရေးသမားတွေကိုလည်းအဲ့လိုပဲငါမင်းဆွေရပုံစံမျိုးနဲ့ပုံစံမျိုးခုနောက်လာလိုက်မယ်စောင့်နေမယုံဘူးအချင်းချင်းတွေမဖြစ်ကြနဲ့အချင်းချင်းတွေနော်နိပိတ်တွေလိုမလိုက်မကြိုက်ကြနဲ့အဲ့လိုကြိုက်တဲ့နေ့ခွေးဖြစ်မှာပဲအချင်းချင်းကြိုက်တယ်ဆိုတော့ခွေးတွေပဲကြိုက်ကြတာနော်ဒါကတို့တို့တို့အမျိုးသားရေးသမားစစ်စစ်တော်တော်များများတော့ဒီလိုဖြစ်မှာမဟုတ်ဘူးပုဂ္ဂိုလ်ရေးရှေ့ရနေပြီပုဂ္ဂိုလ်ရေးရောက်နေတော့အမျိုးသားရေးသမားတွေတော့ပြောမှာမဟုတ်ဘူးနော်တို့တော့ငါမင်းဆွေလိုက်မှာဦးစင်းတို့ကပြောလိုက်ရတာဘယ်သောဘသူနဲ့မှလည်းမပေါအောင်ဘယ်စကားရိုးစောနဲ့မှလည်းမပေါအောင်ဘယ်မောင်ဆိုးနဲ့မှလည်းမပေါအောင်တို့တို့ပြည်တွင်းရမျိုးသားရေးတမပြည်တွင်းရအလုပ်ပဲလုပ်တယ်ပြည်ပတကားတို့နိုင်ငံချစ်စိတ်နဲ့တို့လုပ်တယ်တို့ကူကူမျိုးသားရေးတမလို့တခွမှမပြောဘူးတို့လုပ်တာတို့လုပ်တဲ့အရာတို့ကိုလေးစားစရာရှိရင်ကြိုက်စရာရှိရင်ကြိုက်တယ်လေးစားစရာရှိရင်လေးစားတယ်ဟောတို့အမေရိကန်မှာနေကြတယ်တို့အမေရိကန်မှာရတဲ့ဝင်နဲ့လာကနဲ့တို့ကဟုတ်လားအစ်စစ်နှက်နေလို့ရတယ်တို့လည်းနိုင်ငံကိုချစ်တဲ့တကြောင့်နိုင်ငံတက်ပြောပေးနေရအဲ့တော့အလုံးကိုလေးစားတယ်အဲ့တော့ငါမင်းဆွေစကားပြောပြီးမှလည်းဟုတ်လားအချို့ဥစာဘာသာဆိုတဲ့တူတွေလည်းတတိထားကြနော်ဒါတို့အမျိုးသားဓမ္မတွေအစ်စစ်တွေကတော့ဖြစ်မှာတော့မဟုတ်ပါဘူးအမျိုးဓမ္မရောင်ရောင်ဘာရောင်ရောင်ဘောမရောင်ရောင်ဟိုဝါရောင်ရောင်ဆိုတဲ့တူတွေကတော့ပြောမရဘူးဗျငါကဟာအမျိုးသားဓမ္မဟာဘာဓမ္မကြားလဲမကြားဘူးတချို့နော်အချို့မကြားဘူးမကြဘူးမကြောင်ဟာတပီတော့အမျိုးသားရင်းကဘယ်နှခုနေကမကြဘူးဘယ်နှခုခမရကျုပ်တည်ဘူးလို့ဟာဘုန်းကြီးတို့ဘယ်နေရာမှာတပီတော့ဟာဟိုတလောက်တွေ့တဲ့ကျုပ်ကိုပေါက်ကိုတော့မှမတည်ဘူးဟာတပီတော့2019ရတန်ငါးရီတပိတ်စခန်းမှာပေါင်ဝင်ခဲ့တာဟာဟုတ်လားတကားကြီးဘယ်ရှင်မှာဘုန်းကြီးဒီဘက်ကတပီတော့ဘာညာမန္တလေးရတကားတရားလားပေါက်ကိုတော့မှမတည်ဘူးအဲ့ဒါလည်းကျုပ်ကတင်ငန်းအညုံနဲ့ဟုတ်ကြရှင်ဖေကပေါက်ကူတော်နဲ့ခတ်ဆင်စင်တော့တဲ့ခေရင်ရှေ့ရောက်နေတော့ပေါက်ကူတော်နဲ့ခတ်ဆင်စင်ဆိုလို့ပဲရှိသေးတာဟာတပီတော်တော့ဘယ်စစ်ကြောင်းနဲ့ဟာဘယ်ဟာနဲ့ဘယ်လိုပဲအရှင်မြာဟာအာဘောအာရန်ကတော့ကောင်းနေအဲ့လိုကောင်းနေတက်မတော်ဖြစ်စီနေတာပဲတက်မတော်ကတချို့စစ်ကြောင်းနေစပတ်ဆံမစားတဲ့အဲ့ဒီဒီလိုစီရောင်ရောင်ဘာရောင်ရောင်နဲ့ကောင်းတယ်တင်ပေးလိုက်တော့ပတ်စံစားတာတော့ရောဒါဆိုဘူကြီးတွေဘူမူတွေကလတ်တွေဘာတွေမတက်ဘူးပတ်စံကုန်မှာဆိုလို့မတက်ဘူးဒကာခံနဲ့ဒီလိုစီရောင်ရောင်ဘာရောင်ရောင်ဟူကောင်းရောင်ရောင်အဘဆိုတဲ့တချို့ခါရောမီဘောမာတွေရောက်လို့ဟောကလတ်လည်းရောက်လို့ရောက် KTV လည်းရောက်လို့ရောက် KTV ရောက်လို့ပဲဟောကိုကျိုးတပည့်တယောက်ကလည်း KTV ရောက်တော့ KTV ကောင်မလေးနဲ့ထိုင်တယ်အမှန်နေပိုင်းဆိုလားဘာပိုင်းဆိုလားညာပိုင်းဆိုလားဟာတယောက်ကဘုံမှုဆိုလားဘာမှုဆိုလား
Tukau malina thaya malam sula, hola amak lungai dapat apa cuk dapat ya luar lungai lujoli, ah thay no ay mah hola, ah bahmui nyamui so ya gua thay masih membiro ayah bongwa kan alok gay masih do bongwa ini, ay bongwa bongwa ini selok mah biji tu kan mah pakan ayah lah be, bongwa ini tau kan lah bibi bibi dah mah panya ha, ay ni sejauh ni tu kemian bongwa, senggu mati ya be gulai dua syara, biarlah ni nampi jadu ha sejauh ah tu tau ni bah, siapa yang mah lupa lupa. Alah mahmu bima pide ayah. Jodoh lo biola macam ni, macam lapa macam ni, lada tu cuma saya bulu. Mana lo biola mah? Menol lo kau ni silo, menol lo poma yang kau ni panglo demero dekha jani lah, demero berdua dekha chani aku bulu. Biola lo. Ha neba ini biola lo mah banyak. Dusau tu macam jalu biola lah lo. Beju sih, be nyasih, be ni mien nyasih, be lawa lah macam tu jodoh kau. Lulu mabilu gue miao, macelu gue miao, jauh masih jauh sya. Apa itu sih yang payah yang ni kau ni ya? Miao biro. Tuh dia sih no, uzi no, ayo tuh lah bebia. Kemana ke uzi no? Dalam ruh, pahkanan suraga. Time ini tu mewah darah darah nado. Dalam ruh, kemana ke cerita suraga? Ayi, mahu dia tu tau dia, we pan mah, pan mah lah pan saja. Ayo lu mea. Siapa mama dia? Ayi, bapa yang sah ni nih bang bima, jadi siapa itu dia nyai si. Naku, biji ayi pan ni semua, tak ku pan ni semua pi dua. Yang gua di dia mah. Saya uniform kau ada ni, kali ni pada, tak kuat ni, memang banyak wala ni. Jadi nak pergi sana yang mana, ekstern yang dua ni, sedang mana di, bawah mana di, kamu, tahun lepas pasan beli ni, nak kita sedang mahu, biru sih yang bayar yang kau ni, kalau kau ni usia sudah mili, di kau ni tapi cedek macam cedek biru sih ni, jauh jauh biru sih tu dua ramu ramu, mewah mana luxar ni biru sih ni siapa. Mereka mah lusar eh biru sesiade, lusar eh biru sesiade, lusar eh ukhrasiade, lusar eh ukhrasiade. Amanah ke tamaroh cide biru sesiade, amanah ke tamaroh macam mana? Cishang sami ni lusar eh biru sesiade. Kalau uzian bahagian, di kau ni terkata lima gua sejauh ni dua, sejauh ni dua biru sesiade yang berlaku buat kau ni. Aku tak ingin cide macam cide dia lain. Sejauh tu pasal yang kau balik, no? Sejauh muri bobiak di Taimuri, bo, sedaimu jodoh dia. Kali ni, di kau ni udah pasti ya. Si dia ni kawal, sekarang berdu, mereka berdu, no? Oke, ni Cina berdiri, kalau sejauh ni, hola, asyik nak apa? Tidak, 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 Ayo kau ni jilu, ye bawa me, sana ye kaba me, nak tangan ni ye kade bini, like he, like saya sih ngalor time me, alor ni ha, nama lo cide me cide, tapi agua le, biru sih sedem me sedem, ayo bungsan tu kau kawam, tu biru sih kade ni lusan ni, alor lusan nama lo boleh kah jawi, tapi ada nama lo ada cua yoga ni, paham dia, yoga ni. Udah lah, udah ni dia, jadi dia solusi. Yang pun ada biasa le, faham ini, dulu dulu kan. Oke, faham dah kahwin biasa, jadi yang gua mahu nak ugal. Tapi cuma bahan yang baik ni, hubahan yang baik ni. Ha, tapi cuma ayat itu juga, bau kura orang cecah le, itu juga sihir dah. Kali, kali jangan jalan mah. Membeli bahan ini, beli tu ini, ngau belajar mah, lihat mama biasa ni ada. Memang ada di bumi, daya bumi, asal lalu mabion ya, ukir yang lalu luno dong mat, awak ni jawari dah lalu. Menol lalu kau ni silo, dah merau dah kahli dah kahjar ni lalu, dah merau pun yang jar ni lalu. Demonorari, apa yang jalan? Demonorari, dua orang demonorari, pihak siapa ni? Di biru sedih.
ว่าเนี่ยว่าเลิกซะได้ญาเลิกซะได้ဆိုတော့កောင်းនេះតែបောင်းពីមកហើយចុះដល់សិតៃមូចុះដល់ស៊ីម៉ង់កានគွဲមូចាដែរចុះដល់តៃមូមហោដល់ញាសិតៃមូចុះលោកសូលុយရှင်ហូអីពីលុតិតិចុះកាឈិតានទេមកឯខាត់ទេវត់អមន្តកែឈិតានមកខែខែឡៃនេះអាឡាបានឌីម៉ាន់ណេលីលុញុសវិញទៅហួយឡោបិឈិតាឡៃអាដែរណែម៉ាន់ទេសិយងទេអាដែរ แต่แน่มันเนี่ยตีเลยแต่เราไปสิได้สิได้ไปพ้วยเลยสัวไปมูฤดูโกไดน่ะตีโหลดูโกอยู่มัดตันไปถ่ายเลยอายชื่อเลยเนี่ยไอ้โหลติชู่บามาหมดแต่กองเนี่ยหาบ่าบ่าลงแล้วแหละตะไดน่ะตะไดน่ะปะลีน่ะตั้วกระรอกระแกน่ะอัญมาต้องน้องหลอกชื่อตองน้องหลอกชื่อเปลี่ยนกว่าตั้วบ่าบ่าเลยสัว อ่ะต้มมวยเราเลยฮะแต่จี้ๆดูอ่ะอบอบก็อภัยลูกขอล่ะอบสออภัยลูกขอล่ะกูๆก็ล่ะกูตาอยวยแล้วกูเลยอภาลีลูกขอลูกขออภาลูกขอลูกขอต่อยบ่บ่มูอ่ะกูกูจี้อ่ะกูนำแม่อ่ะดูหรอล่ะเออเอาลงเลยตรีท้าจ่อบ่เปียอบขอไดแล้วปิติดิเพิ่นนี่แน่ตะคาได้เลยอุตุนน่ะต่ําหรอดาดิจ่ายเซ็งไม่ก้าว มาลูกอ่ะเพิ่นน่ะตําหนอรายดีว่าลูกสิเซ็งไม่ก้าวเนาะคือว่าญาติเนี่ยตูนี่เนี่ยป้องมิลูกย่อล่ะไอ้หลุย่อลูกสิป้องกูรอว่านี่บาผิดแต่ญาผิดแต่ป้องกูรอโตตําหนอทอกขันน่ะตําหนอเสียบาตะคู่มาไม่อยู่ก็บาตะคู่มาอควยยิ้มไม่รู้บาเจ้าๆมาอันเยลีเมียวรอว่าเปียไต้มูจีจุกกูก้าไปจุกจ้องหน้าดิด้วยก้าไปลิต้งเลยเราทุบไปว่าลูกตะคว้มมาไม่ต้องแกกูตะคว้มมาเลยไม่อยู่แกกูไม่ต้องแก ปรากฏออกมาตะโชจีญูได้ตะการะกามะนี่สู้เลยตะโชสันลาลุเลยตะโชสีลาลุเลยอุเซนโดดีตามมาอุเซนไล่แท้มาจีเนี่ยตามมงจีปิรุเสอภွဲดิเนาะตะไกซินမျိုးเอ้โลตะไกอุจีชวยโลรู้โลชีได้หาลิสู้ซ้องเนี่ยสันตะคาลุลุชิสงาลุสันเอ้โหล่ะสันงาใบสีรู้ละถาลีลาลุเลยอะหาลีนี่สู้เลยหาตะโชอุเซนจีญูได้ตะการะกามะนี่ลาลุเลย อุเซนจีดูโหแลหลุไปเลยเนาะตําหลอสู่ซ้องเองเนาะสมุทรหาวเนี่ยโหแลอุเซนสีสันซาจ้องแต่เนี่ยไรมาแลตําหลอราดิอุเซนเนี่ยไรมาแลลั้นจ้องมาปอกกูรอจ้องอ้าวแลแลตาตําหลอราอาลองอกုံติเดปอกกูรอบาแลโซราตําหลอราแลจีชีดันหยอดตําหลอราไรติชีดันหยอดเนี่ยตําหลอราดิปอกกูรอเยมิตรอสิตาอตุละสิลาโซราแลอาลองติบี ตะคาตะเลไต้ป่วยเลยอเมียนผิดยောက်တယ်เนี่ยอ๋อชีดันตําหลอราดิตะคาตะเลจ้ะတော့แหละဟုတ်ล่ะရှင်ပြည်เนี่ยมาဖြစ်တဲ့ဘုံမှုတဘူးကြီးတယောက်ဘုံမှုတယောက်ပေါ့သူဝယ်တင်တဲ့ဟာလေးကိုစာရေးပြီးစာရေးပြီးပတ်စံပေးခဲ့ပြီးပါရှင်မတူးတော့တะคาตะเลသူတို့တော့ဝယ်လေးတွေစာကျင်တာပတ်စံပြနေတဲ့ခါဟုတ်လားဟုတ်ပြီဒီကတော့ဝယ်ပြီးပါပြပြအာဟာရပြတော့တကားကြီးဆိုကိပေးနဲ့ငါးတိတ်လန့်လွှဲလိုက်
နေရကြပြီစဉ်းစိတ်တယ်မှန်ပါတယ်နော်တခါကြီးတခါကြီးလို့ခမောက်လည်းပြင်ပန်းနေပြမြို့ဘုကိုတက်မလားအဲ့ဒီမှာကျရင်ထိုင်ကြနေတယ်အဲ့တော့ဗျာလို့တက်မလို့ဓာတ်ရဲ့အတွက်ကျုပ်ပတ်ဆံငါးတိုင်းလှန့်လှူလာအောင်မယ်ဟာဘုန်းကြီးရဲ့ဝင်းတိုင်တာတပြီးတော့တုံးလေးရဲ့စာချက်ကျွေးလိုက်မယ်ဗျာလေတော့ရွှေအောင်နဲ့အဲ့လိုနေရာမျိုးတွေကိုပြည်သူစစ်တွေကိုခေါ်သွားကမ်းမှာလာလိုက်မယ်နေမကောင်းလို့အမေရှိလို့အဖေရှိလို့မိသားစုရှိလို့ခြေတန်းရောက်နေတတ်မလို့လားတွေကမိသားစုမရှိတာကြားတယ်အဲ့လိုခြေတန်းကိုလိုက်တဲ့ပြည်သူစစ်တွေအားလုံးလည်းစရင်စုထားမှတ်တမ်းမှတ်ရနဲ့မှတ်ထားတခုခုတစုံစုံဖြစ်လို့ရှင်တတ်မလို့လားတွေခံစားကုန်ပေးတဲ့လူကိုပေးရမယ်ထောက်ပံ့ရမယ်တန်ကြည့်ပေးရမယ်အဲ့တော့အစစ်အမှန်အကြတော့အင်းအားလဲကောက်လာမယ်တီလဲတီလာမယ်ဘယ်ဟာဖဘယ်ဟာငားဆိုလဲကောင်းကောင်းတီလာလိုက်မယ်ကျောပြားကြီးဖြစ်ပါလေဗျာနော်ဒါကဆက်မိဆိုင်ရနော်ဒါကတော့ PTI တီကောင်းစီရတော့ PTI ကျန်းဖက်တီငိုးနေပြီဆိုတဲ့ကောင်းစီဒါလေးကတော့ဥစဉ်ရတာအားလုံးတီအောင်ပြောပြတာနော်အားလုံးထပ်ပိုင်းနတ်သက်ကတာဝရှိပုံကူများလူကြီးတွေတီအောင်ပြောပြခြင်းဖြစ်တယ်
နောက်လည်းဦးဇင်းဆက်ပြီးမှပြောနေဦးမှာဝေဖန်နေဦးမှာပဲဘောင်းသေးရတော့ PDF တွေငိုနေငိုလဲအမှန်တကယ်လဲငိုနေရထောက်ပို့ရရမသာလဲနာလဲနောက်ဆုံးကြပြီအကြောင်းမရှိအကြောင်းရှာပြီးမှအာဘောမနဲ့ပေးဝါနဲ့ပေါင်းပြီးကျွန်တော်ကိုမိုက်ကယ်ဆိုးလိုကောင်မျိုးပေါ်လူလိန်ကလေးကချစ်ကောင်လိန်နိညာနီအဲ့ကောင်ကျွမ်းကျင်ပြီးသားလေးအာကျွန်တော်ကိုဘောမရနဲ့ပေါင်းပြီးလိုက်တက်နေရတဲ့ထိုင်းမှာကျွန်တော်ကိုလှုပ်ချန်နေပါလေအာကျွန်တော်ကိုတကယ်တမ်းရသူလိန်နာညာတာတွေကဟိုကမခံနိုင်လို့ပြီးချင်းချင်းကလက်တက်တာအချင်းချင်းကလို့တာဘယ်ဘောမမင်းကိုမပေါင်းဘယ်ဘောမလဲမင်းကိုလူရမတို့မင်းလို့ရုပ်ကလေးကချစ်ရုပ်ကိုဒါဟိုဟာလို့ဇေဝါရောဘာဆယ်လိုရောအရင်လိုပုံစံမျိုးမိုးမိုးတို့ဟိုနော်လူတို့တော့အကျိုးမရှိတော့ဘူးလူတို့တော့လိုအပ်ချက်မရှိတော့ဘူးထိုက်တဲ့လောက်မှဘာမှမရှိတော့ဘူးဆိုရင်ဘုန်းကြီးရဟန်းတန်ကဖြစ်တဲ့သူ့ဟာကိုဖာပဲခြားခြားဘာပဲခြားခြားဘလိုအပ်လို့လို့သူ့ဟာကိုဖွင့်မဲကြောင်ကြောင်ဟိုဟာပဲပြပြနှွေဦးတော်လိုက်လို့ကိုတော်မျိုးအဲ့လိုကိုတော်မျိုးတော့ဝိုင်းတိုင်ကြတာချင်းချင်းအဲ့လိုနှွေဦးတော်လိုက်လို့ကိုတော်မျိုးနော်ကြည့်သမူသာမလိုက်နိုင်ငံခြားဘောမလိုက်တဲ့ကိုတော်မျိုးဒါလည်းလူလက် PDF တွေကိုထိုက်တဲ့နယ်တော့ရှာကျွေးခဲ့တာပဲလူလက်ထောက်ဖို့တယောက်ထဲမှာတော့ထိတိရတော့နာမည်ရှိတဲ့လူတယောက်ဖြစ်ခဲ့တာပဲနောက်ဆုံးတော့လည်းကြည်လိုက်တဖြည်းဖြည်းနဲ့အတတ်မခံရင်ကောင်းကောင်းအတတ်မခံရင်ကောင်းတဖြည်းဖြည်းနဲ့ NUG ကိုဝေဖန်လာပြီးထောက်ပြလာပြီးဆိုလို့ရှိရင်တဖြည်းဖြည်းနဲ့သွားလိုက်တဖြည်းဖြည်းနဲ့လှုပ်လိုက်တဖြည်းဖြည်းနဲ့အကြောင်းမရှိနာမည်ကျသွားအောင်လုပ်ပြီးဖြည်းဖြည်းနဲ့သွားပျောက်သွားလိုက်။ဟာဖာနေထိုက်လားဓာနေထိုက်လားဩဇီယကြည်လိုက်။ရိုးမရှိတော့ဘူးနော်။တောက်ချင်းမလားပျောက်သွားတာ။ဒီနေ့ရှင်းရှင်းခင်ဗျားတို့မကြဘူးတော့။ဘောရူစီအောင်ဆရာတော်ဥညာဏိတ္တရာလို့ဆရာတော်ရမဆရာတော်ဖရာကြီးလို့ဒီပတိကဆရာတော်ဖရာကြီးလို့ရဆရာမရှိအောင်ဆဲတဲ့ရိုးစီအောင်ပေါက်ကတော်တော်ပါလေရိုးစီအောင်ပေါကတော့တူဟာနဲ့ပွချင်တာလေဟုတ်လားမကြပါဘူးမကြဘူးတပ်လိုက်တာပဲသူ့ရဲ့နောင်ရအချိန်မမီလိုက်ဘူးရေချုံညွတ်နဲ့ကိုင်းမကိုင်းမာကြီးပါရွာဦးကျောင်းကျောင်းထိုင်ခွင်ယူ PDF များတက်ဖြတ်ပြီးရှင်းအောင်စင်တူတော်များပေပရိုင်များကိုယူဆောင်ရပြင်ဆင်နေပါတယ်ဖေဟာတဲ့ PDF များတဲ့เนาะဥက္ကမတတော်85နဲ့ဝါတော်90နဲ့မှာ3ဝ PDF အဖွဲ့ကစတင်မှာ16နဲ့နေကည7နာရီအချိန်ကဝင်ရောက်ဖမ်းဆီးပြီးတော့စင်ချောင်းဆဲအနီး၌ခေါင်းဖြတ်တက်ဖြတ်ခဲ့ပါတယ်ဖေဟာတက်ဖြတ်ခဲ့ပါသည်တဲ့ကဲအားလုံးเนาะအာနားဖောင်ကြည့်ကြတော့ဗျာနော်ဒီမှာဦးဇေပွင့်မန်းတဲ့ဟာလေးဦးဇေပို့တဲ့ဟာလေးကိုတင်ပြပေးကြည့်တာဖြစ်တယ်ဗျာနော်ဖတ်ပြပေးကြည့်ဖြစ်တယ်ဆက်ခွနေရဲ့နေရာဆိုရင်ဒါဟုတ်လားအမနေရပဲကဲဘုရားဗရာယဟန်တန်ကဘုန်းကြီးကြီးပဲတိုက်ခိုက်ကြတာဘယ်ဓမ္မဆရာဥမမတရဲဘူးအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဘုန်းကြီးတွေလည်းဝစီဘိတ်ကျင့်မနေကြနဲ့ဝစီဘိတ်ကျင့်မနေကြနဲ့မနာဆရာတော်ဘုရားကြီးများလဲဝစီဘိတ်ကျင့်မနေပါနဲ့ဗျာဒီချိန်မှာတော့ရှင်ဘုရားတို့အနေနဲ့ပြောတယ်ပြောထိုက်တာတွေပြောလို့ရပါပြီဗျာကာကျုပ်ကိုတော်မှဝေဖန်ရေးသေးတာကာကျုပ်ကိုတော်မှပြောရေးသေးရဗျာဒါတော့ဟုတ်လားဒါတော့ကုသိုလ်ကောင်းမှုကြီးလုပ်နေတဲ့ချိန်မှာတောင်မှတန်တဲ့ချိန်မှာအေးစေးစေးခေါ်ပြီးမှသုံးမှပြောဆိုလို့ရတော့ပါနှလုံးစိတ်မတော်မှာဟုတ်လားတတ္တိရှိရှိရှင်ဘုရားတို့ပြောဆိုရတဲ့ PDF တွေကိုလည်းရှင်ဘုရားတို့သုံးမှပြီးဩဝါဒတွေပေးပြီးမှဝင်လိုက်မဝါနဲ့တခုခုစာလေးတွေထုတ်ပြီးမှယဟန်တန်ဃာတော်တွေကိုတော့မတတ်ပါနဲ့ကွာယဟန်တန်ဃာတော်တွေကိုတတ်တာဗုဒ္ဓဘာသာကိုဖြည့်ဆည်းရတဲ့ဗုဒ္ဓဘာသာကိုပြောတော့ကြောက်ကြောင်လုပ်ထားတဲ့အတူတူပါပဲကွာလို့နော်တို့ဗုဒ္ဓဘာသာတရဏတော်ကြီးမြတ်ကြီးဟာသူယဟန်တန်ဃာတော်တွေရာပဲကိုကာကွယ်နေတာပါယဟန်တန်ဃာတော်တွေကဗုဒ္ဓတဏ္ဍာတွင်းရှိအောင်ဒီနေ့လှုပ်ဆောင်နေတာပါဆိုတာယူဗျာတပည့်တော်ပြောတော့မပြောတတ်ပါဘူးဗျာတပည့်တော်စိတ်ထဲရှိတဲ့အရာလေးပြောရတာဗျာအဲ့လိုလေးတွေစာထုတ်ရေးပြီးမှPDF တွေကိုဗျာ PDF ဗုဒ္ဓဘာသာတွေကိုအတိတရားရှိအောင်ဟုတ်လားမာနာဆရာတော်ဘုရားကြီးတွေတန်ခါနာကဥရဘုရားဆရာတော်ဘုရားကြီးတွေဆိုတာဇာတ်တတ်ပေးတဲ့ဘုန်းကြီးတွေကြီးဖြစ်တယ်ဇာတ်တတ်ပေးတဲ့ဘုန်းကြီးတွေတကယ်လေးစားစရာကြီးညိုစရာဘုန်းကြီးတွေဖြစ်တယ်ဘာလို့မှမကြီးညိုလဲတပည့်တော်ကြီးညိုရတယ်ဗျာဒါမျိုးလေးတွေကစာလေးတွေမှထုတ်လိုက်လို့ရှိရင်ဘယ်လောက်မှလေးစားစရာဘယ်လောက်မှကြီးညိုစရာပို့ပြီးမှကြီးညိုစရာကောင်းမှလို့ထင်ပါတယ်ဗျာဒါလေးတွေလည်းပြောပေးဖို့အတွက်ကို
တပည့်တော်ကတော့ဟုတ်လားမေတ္တာရခံခြင်းပါလေဗျာတပည့်တော်လိုပဲမေတ္တာရခံမှုအတွက်ကိုမြန်မာနိုင်ငံမှာရှိတဲ့ဆယ်တော်တန်ဃာတော်များအနေနဲ့ကလည်းတပည့်တော်လိုပဲလိုက်လွန်ပြီးမှမတောင်းဆိုရရင်တော့မှဗျာ Facebook အကောင့်တူလေးနဲ့စာရေးပြီးမှတောင်းဆိုကြပါလို့လည်းစနော်မြန်မာနိုင်ငံမှာရှိတဲ့ဆရာတော်များတန်ဃာတော်များကိုလည်းတပည့်တော်မေတ္တာရခံပါလေဗျာမေတ္တာရခံပါလေဗျာဘုန်းကြီးရဲ့ဆယ်များမှတက်ခါကြည့်လိုက်ပါမယ်ဝါရော83ဝါ93နဲ့ဝါရော50နဲ့မှ3နဲ့ပီဒီရဲ့အဖွဲကနော်ဒါရည်ရွယ်ချက်ပဲမှာဖြစ်တာည7နာရီချိန်ကနော်ဝင်ရောက်ဖမ်းဆီးပြီးစင်ကြောင်းစဲအနီးနိုင်တဲ့ခေါင်းပြတက်ချက်သွားတယ်ပီဒီရဲ့အဖွဲတိုင်းအဖွဲတိုင်းမှာခေါင်းဆောင်မှန်ရခရစ်ယာန်လူတွေမျိုးတွေမွတ်စလင်လူမျိုးတွေဆိုတာလဲအရှင်ဘုရားတို့တိဖို့လိုပါတယ်ဗျာတိဖို့လိုပါတယ်ဗျာဒီနေ့တပည့်တော်ပြည်ဦးလွင်မှာသွားတယ်ပြေဦးလွန်မှာမွေဆိုင်မြေလေးတပြီးတော့ဟောလာခေါ်ဗာမတိညာနဲ့လိုက်သွားတယ်နော်တကွက်ကြီးတေလာ35ဆေးုံကြီးအနီးနာလိုက်သွားတယ်လိုက်သွားတော့ဒီဘက်ကဟောလာမြေဝဲဝုတ်တော်မူဆလင်တွေကိုခေါ်လာတယ်တဲ့မြေဝဲဝုတ်တော်မူဆလင်တွေကိုခေါ်လာတယ်ဒီနာမှာလည်းဗမာတွေတော်တော်များများလည်းဒီမူဆလင်တွေရဒီမူဆလင်တွေရပဲဒီနာဝိုင်းအဲ့နာသေယီနာဝိုင်းနေဝယ်ကြတယ်တဲ့ဗမာရီတော်တော်များများလဲရွာဘက်တွေရောက်ကုန်ယူပြောတာဟုတ်လားအဲ့မှာဥစဉ်တိတိချင်းပောက်ကတော့ဘွားမှာမူဆလင်နဲ့လှုပ်လှုပ်တယ်မူခရိယာနဲ့လှုပ်လှုပ်တယ်ဆိုရာသူပဲမရှိခဲ့ဘူးဒီတဖြည်းဖြည်းနဲ့ပဲမူဆလင်နဲ့မန္တလေးမျိုးကြီးဘာလို့ကတော့နေရာတိုင်းဒီလိုပဲဝါညိုတာပဲဟုတ်လားအဲ့တော့မတရားညက်ခဲ့တယ်ပေါ့ဗျာဒါဥစဉ်ဒါကြားပြတ်လေးပြောပြခြင်းဖြစ်ပါလေဗျာနုလေကောင်နေမှာဝယ်တာလေရွယ်ချက်ရှိတယ်နော်ဦးဇင်းတို့တို့ခါတဲ့လေဒီ PDF ပဲကြဲလဲမို့ဒီဘက်လေပြန်လှည့်ရသေးတာလုံဆောင်ပါလေဒါတွေအများရှိတယ်မွတ်စလင်နဲ့ဗုဒ္ဓဘာသာတချို့ခါရင်းနဲ့တချို့ပေါ့မွတ်စလင်အဆင်းရောက်တွေနဲ့တချို့ပေါ့ပေါ့ပြီးမှဟိုကထောက်ပတ်နဲ့ဝေနဲ့ဟောရတယ်လို့ပတ်သက်နေနဲ့ဝဲလူဘဝဒါမျိုးကြီးအများရှိတာတချို့ဗမာတွေလည်းခံရမှဖုံဖုံကဲအောင်လုပ်တာဖုံဖုံတချို့ခံရပြီးဖြစ်ပြီးလက်လွယ်ပြီဆိုမှဖုံဖုံကဲပါဦးဖေရကဲပါဦးဖေရတဲ့ခံကောင်းတော့တော့ငိမ့်နေရတာပဲဟုတ်လားငိမ့်နေရတာခါတလေကြလဲဦးစင်းတို့ကလဲကိုကိုမျိုးကိုချစ်တဲ့စိတ်ကဘလို့မှဖြောက်ဖြဲလို့မရအောင်မှားရာကြီးတိညာကိုခါတလေကိုမျိုးဆက်ပြီးမှကိုထောက်မိုက်ထားဦးစင်းတို့ကလဲတော့ရတော့အိတ်ဆိုင်လူမိုက်တီဆိုတော့ဦးစင်းတို့မှစစ်ထားအော်ပြောပြခြင်းဖြစ်ပါရဲ့နော်ဒီတပည့်တော်ဗုဒ္ဓဘာသာဘုန်းကြီးရဟန်းတန်ခိုင်တက်ခိုင်တို့တွေကပြောတယ်ဒီဗုဒ္ဓဘာသာရဟန်းဆရာတော်ဘုရားကြီးတွေကုသင်းနေကိုယ်နေရဲ့ဘိုင်းခွဲအများကြီးရှိတယ်အသက်ခံတဲ့နေရာမှာဓမ္မဆရာတယောက်ဖြစ်ကြည့်လိုက်ပါဗျာဒီတော့ဒီပြီးတော့ထဲမှာဆရာတော်ကြီးလည်းကြည့်နေတာဖြစ်တဲ့အတွက်ကြောင့်ဓမ္မဆရာတယောက်တော့အသက်ခံတာဖြစ်ကြည့်လိုက်မောလဝီဆရာတယောက်တော့အသက်ခံတာဖြစ်ကြည့်လိုက်တကဘာလုံးဝမကြင်ညာဘူးတကဘာလုံးဝမကက်ကွက်ဘူးဆိုရင်တပည့်တော်လာပြီးမှလဲဖြတ်လဲအဲ့လိုမဖြတ်ရဲမင်းငါရုံလိုက်ခဲ့တုံးတဲ့တုံးမို့ကျွန်းခါဆိုတပည့်တော်လူထွက်တိတ်ခါချပြီးမှလိုက်ပြီးကိုကျွန်းခံအောင်ပါတပည့်တော်ဗုဒ္ဓဘာသာယဟန်တန်ကတော့လေအခုလိုအတက်ခံရတော့ဗျာဘာရာပေါင်းစုံဆိုတဲ့ကောင်နေချစ်ကြည်ရေးညင်ညင်ရေးဆိုတဲ့ကောင်နေကလည်းဘာမှပြောပြောဘူးဗျာဘာရာပေါင်းစုံချစ်ကြည်ညင်ညင်အခုဘာရာပေါင်းစုံဟိုတလောစာတော်တဲ့ထဲမှာဘာသာပေါင်းစုံညီညွတ်ချစ်ကြည်လို့ပြောတာခရစ်ယာန်ရဲ့ဟိန္ဒူရဲ့မွတ်စလင်ရဲ့ပဲဗုဒ္ဓဘာသာတော့မပါဘူးအင်ဒိယလက်ထက်မှာတော့ဗုဒ္ဓဘာသာပါလေအင်ဒိယလက်ထက်မွေးထားရအောင်ပါဦးဒါတွေလက်ရှင်ဘုရားတို့အနေနဲ့တည်ဖို့လိုတယ်ဗျာသဘောပေါက်ဖို့လိုတယ်ဗျာနော်မတကယ်လို့ရှင်ဘုရားတို့ကဒီပရိုဖိုင်စစ်နဲ့မပြောရဲဘူးဆိုတော့မှရှင်ဘုရားတို့ရဲ့မှာတပည့်တော်ကစာတပ်ပေတဲ့ကိုတော်တွေမို့တပည့်တော်အစင်အကြည့်ရအောင်တဲ့အစင်တော့ပဲရှိတာငယ်ရက်အလတ်တန်းအကြီးတန်းလောက်အောင်တဲ့အစစ်မဲ့ရှိတာဇာတိဇာတိကြောင့်လည်းနေခဲ့တဲ့ကိုယ်တော်တွေမဟုတ်ဘူးပြည်တော်ကအဲ့ရှင်မြတ်ဆိုဇာတတ်ပိဋကတ်ဒီဘုန်းကြီးကြီးတော်တော်များများဓာရီကိုတည်အောင်တခါတခါမှရတည်အောင်လူတွေတည်အောင်ဒီပြည်ရဲ့ငံသွားတွေတည်အောင်များများပြောပြရမှာဗျာများများပြောပြရမှာနွားစိတ်ပေါက်နေတဲ့ PDF ဒီလူစိတ်လူကနေနွားစိတ်ပေါက်သွားတယ်အဲ့တော့နွားစိတ်ကနေလူပြန်ဖြစ်လာအောင်ရှင်ဘုရားတို့အနေနဲ့အတ္တိတရားတွေရှိလာအောင်ပြောပြရမှာတပည့်တို့အညာဘက်ဒီဆိုဗုဒ္ဓဘာသာကိုအရန်ကန်ဆိုင်တာဘုန်းကြီးနဲ့ကောင်အရန်လေးစားရိုသေတဲ့နေရာ
ခုရွာတွေမှာဘယ်ဖုံးကြီးမှမနေရတော့ဘယ်ဖုံးကြီးမှရွာတွေမှာမရှိတော့တစ်ဖြည်းဖြည်းနဲ့လူတွေရပါလူတိရစ္ဆာန်စိတ်တွေပေါက်လာကြပြီဒီညာသူကြီးရင်တကယ်ရင်နာစရာကောင်းတယ်ဗျာရည်ရွယ်ချက်ရှိရှိနဲ့တစ်ချက်ကလူတို့တွေကတတ်မတော်ဟိုတော်လန်းနေတာမဟုတ်ဘူးဗျာတပြို့တို့ဘာသာရေးကိုလည်းကြီးရလုံနေတယ်တပြို့တို့တိုင်းပြည်ကြီးကိုလည်းလူတို့တွေကဖျက်ဆီးနေတယ်တပြို့တို့ဘာတရဏောလည်းပျောက်ကွယ်အောင်လုပ်နေတယ်တစ်ချက်ကနှစ်ချက်ပြန်ဘယ်စစ်ကြောင့်ဘယ်စစ်ကောသူတို့စစ်တပ်ကိုမနိုင်မနိုင်လဲသူတို့တွေတိတယ်ဗျာဒါပေမဲ့ငါမရရချိုးပြန်မယ်ဆိုတဲ့ပုံစံမျိုးနဲ့ဖုံးကြောင်းနေတယ်ဖုံးကြောင်းနေဖိုးကြီးတဲ့ဖိုးကြီးနေဒီပုံစံนี่ဖြစ်နေတယ်เนาะအဲ့တော့ရှင်ဖျားတို့အနေနဲ့လဲတတ္တိရှိရှိနဲ့ဟောလားပရိုဖက်အတူတွေအစ်စ်မောတော်မှာတတ္တိရှိရှိနဲ့လောက်ပါဗျာရှင်ဖျားတို့ရဲ့စာတွေကိုမထုတ်ပြန်ရင်တော့မှတပြိတော့စီဗီကိုပို့လိုက်တပြိတော့တင်ပေးမယ်ဗျာပါလေးတွေကိုတပြိတော့အနေနဲ့ဒါမေတ္တာရခံခြင်းဖြစ်ပါလေဗျာမာနဆရာတော်ဖျားကြီးတော်ငကွာလဲတပြိတော့ခဏခဏကိုမေတ္တာရခံမှုတယ်ဗျာကြတော့အမြင်ကပ်ပုတ်ပြီးအမြင်ကပ်ပြီးမှကျန်တဲ့ဘာပုံမှိုက်တက်ပြီးမှထောင်တဲ့တောင်ထဲမလားလို့တော့အောင်းမိရတယ်။တပိတော့တမတော်ဘက်ကတမတော်သားဘက်ကတမတော်ပုံရင်းကြောင်လို့တဲ့စစ်သားတွေဆိုလည်းတပိတတ္တိရှိကြီးဝေဖန်တယ်ပြောတယ်။လိုရလိုရတယ်လို့ပြောတယ်။တပိတို့ကတမတော်ထောက်ခံတာမှန်တယ်။ဘာဖြစ်လို့တမတော်ထောက်ခံတိုက်မိတဲ့လူမျိုးဘာသာတဏ္ဍာတို့တမတော်ကိုချစ်ပေးနေရတာ။တောင်းပနာအောင်နဲ့စစ်ဖနာကိုဘယ်အောင်နဲ့မလို့စစ်ဖနာအောင်မဲ့နေမယ်ဘာသာမပြောက်ဘူးတိုက်မိပြောက်လူမျိုးမပြောက်ဘူး။တော့အဲ့တော့ဖနာအောင်မှနေမယ်တော့ဖနာအောင်မှဆက်ပြီးမိုက်မယ်ဆိုဘာလာလဲပြောင်းမယ်လူမျိုးလဲပြောင်းမယ်ဓာန်တုဆိုတဲ့အခွင့်အရေးလဲအပြစ်ခံရမယ်ဘယ်နိုင်ငံမှဓာန်တုဆိုတဲ့အခွင့်အရေးမရှိဘူးခင်ဗျာအားလေးကိုလည်းတပီတော်အနေနဲ့ပြောပြခြင်းဖြစ်ပါတယ်ခင်ဗျာနော်ဒီညကတော့ PDF ဒီငုံနေရပြီဆိုတဲ့ခေါင်းစဉ်နဲ့တပီတော်လိုက်လို့ပြခြင်းဖြစ်ပါတယ် PDF ဒီဘာကြောင့်ငုံနေရတယ်လဲဆိုတော့ PDF ဒီကိုဖြူတွေကထောက်ပံ့မဲ့သူမရှိတော့ပါဘူးမရှိတော့တဲ့ဆောင် PDF ဒီအနေနဲ့နောက်ဆုံးငိုးရိုးပြီးမှဗီဒီယိုကိုမျက်ရည်ချူပြီးမှပြန်ပြီးမှချော့ပြီးပြီးကျွန်တော်တို့ပြန်ကြည့်ပါအောင်ဆိုငိုးမျက်ရည်ချူပြီးမှတောင်းနေရတယ်ဗျထောက်ပို့တွေကလည်းအချိန်တွေမကောင်းမှန်းတည်းရဲ့အတွက်ကြောင့်အကြောင်းမရှိရဲ့အကြောင်းရှာပြီးမှထောက်ပို့တွေကနေထွက်တဲ့မလုပ်တော့တော့လည်းအရေးကြီးကိုကျွန်တော်နှုတ်ဆက်သွားပါပြီကျွန်တော်လုံနိုင်နေမြတ်လုတ်ပြီးခဲ့ပါပြီကျွန်တော်လည်းပြည့်ပြည့်စုံစုံနဲ့ချမ်းသာသွားပြီအေးဆေးဆေးထွက်ပါတော့မယ်ဆိုတဲ့ပုံစံမျိုးနဲ့ဒါလက်ခါပြီးမှထောက်ပို့တော်တော်များများလည်းထွက်ကြရင်နောက်ဆုံး PDF ဒီအချင်းချင်းတက်လို့တည်မယ်အချင်းချင်းမတိုင် KIN တက်လို့တည်မယ် KIN တက်လို့မတင် KIN ယူတက်လို့တည်မယ်ဆိုတော့ဘဝနဲ့ပဲလေးမဝင်ညီကုန်းချွတ်ကြတော့မှာပါပေါ့ကိုတော့ပြောတဲ့စကားလုံးเนี่ยဟုတ်မဟုတ်ဆိုတာကိုအားလုံးစောင့်ကြည့်ကြပါဗျာကဲအားလုံးစိတ်ချမ်းသာကိုယ်ကြီးကြမှာခြင်းမနဲ့ပြည့်စုံရေးအန္တရာယ်ကင်းလို့ဖြေရှင်းကြပါစေဗျာဦးဇင်းတို့ဒီညတက်မလို့ပြောတဲ့မုန်းလို့ပြောတာမဟုတ်ပါဘူးချစ်လို့ပြောတာပါဒါမျိုးတွေကအမှန်တကယ်မြေပြင်မှာဖြစ်နေတယ်ဆိုတော့နောက်ဆက်ကလူကြီးတွေလည်းသိစေချင်ပါတယ်ဗျာကဲအားလုံးပြည်သူစစ်တီကိုလည်းအားလုံးပြည်သူစစ်တီကတကယ်တမတော်ချစ်တလားတကယ်တိုင်းမျိုးတကယ်ချစ်လို့မှပြည်သူစစ်လုံနေကြလားဟုတ်မဟုတ်မျိုးပေါ်မှာရှိတဲ့ပြည်သူစစ်တီပေါ့နော်အားလုံးတည်အောင်ရှေ့တန်းကိုခါတလေတပတ်ဆဲလောက်ခေါ်သွားကြခေါ်သွားဖို့ပါတော့ကိုလည်းပေါ့ကတော့တိုက်တွင်းခြင်းပါလေကြအားလုံးနာပါပဲဗျ